ဟုတ်ကဲ့တငယ်ချင်းတို့မင်္ဂလာပါကျွန်တော်ယူရပါဗျာအခုဒီတစ်ခါတော့ဒီခန္ဓာကိုယ်အစိတ်အပိုင်းနဲ့ပတ်သက်ပြီးတော့မျှဝေပေးရှင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ခန္ဓာကိုယ်မှာဘာတွေဘာတွေရှိတယ်ဆိုတော့အကုန်လုံးသိကြပါတယ်နော်ဟုတ်ကဲ့ပထမဆုံးအနေနဲ့အပေါ်ကနေစရအောင်ဗျာနေဖို့စစ်မကြော်နဲ့လीခန္ဓာကိုယ်ဆိုတာဘာတဲ့ခန္ဓာကိုယ်ဆိုတာဘိုးလို့ကြတော့နာမ်ခန္ဓာခန္ဓာဆိုတာခန္ဓာနော်နာမ်ဆိုတာကိုယ်ပါကိုယ်တစ်ခုလုံးပေါ့နော်ကိုယ်တစ်ခုလုံးဆိုရင်နာမ်ခန္ဓာကိုယ်နန်ခန္ဓာနာမ်ခန္ဓာနာမ်ခန္ဓာโอเคကျွန်တော်တို့ဒီခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့အစိတ်အပိုင်းတွေကိုလေ့လာကြအောင်ဗျာညုံဆုံးနေねကျွန်တော်တို့ဒီပန့်စပင်ကိုပြောရအောင်စပင်ဆိုရင်ကလူစပင်ကလူနောက်ပြီးတော့ပါတယ်နဖူးဆိုရင်ကတော့โอเคကျွန်တော်တို့ကတော့ပြီးလို့ရှင်ဘာကြံတဲ့နဖူးရဲ့အောက်မှာမျက်စိရှိပါတယ်မျက်စိမေမျက်စိဆိုတာမေမျက်လုံးမေ strong မျက်စိကနေပါထွက်တော့မျက်ရည်ဆိုရင်မေတီတငယ်ချင်းတို့မှတ်မိကြပါပါကျွန်တော်အရင်ကပြောပြပြီနော်ရေဆိုရင်ထီအဲ့တော့မျက်ရည်ဆိုရင်မေတီနောက်ပြီးတော့ပါဆိုရင်ဘိုင်နရွဲ့နလာရွဲ့ဆိုတာလာတိရွဲ့ဆိုရင်စင်လာစင်လာနှခေါင်းဆိုရင်နိဖူကျွန်တော်ခေါင်းဝှက်ချန်ရှိရခုတင်ပြောသေးဘူးโอเคနောက်ပြီးတော့ပတ်ဆက်ဆိုရင် strong နှခမ်းဆိုရင် strong b no who are you ตัวตัวสวยตังอตังอชาฟรีฟรีโอเคเอ้าไปပြောလိုက်မယ်အရှာအแท้ပါဘာဘာညာလို့ပြောတော့ပါအောင်เนาะရာဘောမေကာမုတ်စိတ်မွေးစင်ကာရှွန်မုတ်စိတ်မွေးกาชอนนักแคมวยนักแคมวยสิงฟรองชอนเลเปนสิงงอนงอนตีคองคองจรอูคองก็จรอกระตูโอ้โนปะคงฟลิงแลกูจรอจูและจูดีและมองจะรอจูบองจูบองดีและดีชีไปจะรอจูลองจูลองและเต้ส่วนจูมีเฉเต้ส่วนเราทางมีบอกว่าคางมีโอเคจิมแบ ส่วนสาอาไบค์ส่วนหูเช็ดจะรอปฏิคาจะรองังดิงคางังดิงปองปังกีปองกีดูจะรอคังเลง
ခန်းလေးနောက်ပြီးတော့တင်ပါကြံသေးတယ်လေတင်ပါတင်ပါကြတော့ကုံကုံโอเคပါဒီနေ့တော့ဒီလောက်ပါဗျာဒီအခြားခဏကိုစိတ်ပိုင်းမှလည်းချီးသေးတယ်ဗျာအသေးစိတ်တော့မပြောတော့ဘူးเนาะနောက်ဒီလောက်နေနေလဲဒီဘုရားအနေနဲ့တီးကြလိမ့်မယ်လို့ထင်ပါတယ်နောက်နေ့မှပြန်လည်ဆုံတွေ့ကြအောင်ဗျာโอเคတကယ်ချင်းတော့အားလုံးကိုဒီကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်လို့ဘုရား